ဘုဇင်ပအောင်ဇက်ကလေးကဖီပေါ်တေးရကိုလက်စင်ကန်ကိုကိုွယ်လာတဲ့အဖွားဆိုလို့ရှိရင်အခုဆိုလို့ရှိရင်သူ့ကိုပြန်လှယ်ပြီးတော့သူမွေးမြူလာတဲ့ဖီပေါ်တေးရပြန်လှယ်နောက်ဆက်ဘုကတ်နေတာပဲဖြစ်ပါတယ်။ဆီယာမော်ပလာအနေနဲ့တဲ့မော်ပလာကဒီအဖွားကိုခုပြင်မယ်ဆိုလို့ရှိရင်လူသေးကာတာနဲ့လူရှင်းကာတာနှစ်မျိုးပဲရှိတယ်။အိုက်ထရာမှာအဖွားကိုကုသပြင်ရမယ်ကာတာဆိုလို့ရှိရင်လူသေးကာတာနဲ့ပဲအဖွားကိုကုသပြင်မှာရတော့မယ်ဆိုပြီးတော့ဆီယာမော်ပလာတဲ့သူပြောတယ်ဗောနော။ အာ <lad> းလုံးပဲမင်္ဂလာပါခင်ဗျာဒီညကျွန်တော်တင်ဆက်ပေးသွားမယ်ပရာလောကဖြစ်ရမှန်အကြောင်းအရကားတော့ဖီပိုတ်တရေပူကတ်ရှင်းခန်းစားနေရတဲ့အဖွားဝတ္ထရားကိုဆီယမ်မော်ဘလာတွားရောက်ကူတာပေးတဲ့ဖြစ်ရလေးကိုကျွန်တော်ဒီညမှာဘာသာပြန်တင်ဆက်ပေးမှာပဲဖြစ်ပါရခင်ဗျာဒီဖီပိုတ်တရေနဲ့ပတ်သက်လို့ကျွန်တော်တင်ဆက်ပေးတာဆိုရင်တော်တော်များများရှိတယ်ဗောနော်ဒီဖြစ်စဉ်နဲ့ဆိုလို့ရှိရင်ကျွန်တော်တင်ဆက်ပေးလာနှစ်ပတ်သုံးပတ်လောက်ရှိပြီထင်တယ်ဒီညတင်ဆက်ပေးမယ်ဒီဖြစ်ရမှာဆိုရင်လည်းဖီပိုတ်တရေကိုဒီမြင်တွေ့နေရတဲ့အဖွားဆိုလို့ရှိရင်ဗောနော်သူတို့ဘောဆင်ပေါင်ဆက်တဲ့ရလက်စင်ကြိုက်လို့မွေးမြူလာတာဒီဖီပိုတ်တရေကို တို့တဲ့အထီလေဒီတရေကိုသူတို့မွေးမြူလာတာပေါ့နော်သူတို့ညီကိုမောင်မှစွမျိုးသားချင်းညာအစတီးဖီပေါတရေကိုရိုးရရတစ်ခုအနေနဲ့သူတို့ကိုကိုွယ်လာကြတာဖြီပေါတရေကိုသူတို့ကဘာအတွက်ကိုကိုွယ်ကြလဲဆိုရင်လို့ရှိရင်ဒါကြီးစုနေတဲ့ပိတ်သက်တွေနဲ့သိရှိရပါဘောနော်ထိုင်းနိုင်ငံမှာကတော့တရေအမျိုးမျိုးကြီးအများကြီးရှိတယ်သူတို့ကတရေတွေကိုလည်းမွေးမြူကြတာများတာကိုထိုင်းနေရတာဘောနော်ဒီကျွန်တော်တို့ခုကျွန်တော်နေတဲ့ဒီဖတ်တိုင်းဘက်မှာဆိုလို့ရှိရင်ဥယျာဉ်ခြံအကြီးကြီးရှိတယ်အဲ့ဒီမှာဆိုလို့ရှိရင်တရေတစစီတွေမွေးမြူထားတယ်ပိုးပိုးရယ်ဘောနော်အများတော်အဖြစ်သူတို့မွေးမြူတာကတော့ဖီပေါတရေကိုမွေးမြူကြတာများတယ်ဖီပေါဆိုတာကတော့ဒီ အော်မြန်တောင်ပြောပဲဆိုလို့ချင်းအိမ်မှာခြံလုံးအောင်အိမ်လုံးအောင်ဆိုပြကျွန်တော်ခွေးတွေမွေးကြတယ်ပေါ့နော်တခြားကြအဲ့လိုမျိုးမျိုးပို့သလို့ကဒီဖိပော့တရဲ့ကိုခြံဆောင်အိမ်ဆောင်အနေနဲ့မွေးမြူကြတယ်ပေါ့နော်အဲ့အဲ့လိုမျိုးအဒီကူဒီအဖပါဆိုရင်လည်းတို့အဖဖို့ဖိုင်လက်ထက်တွေကသူကုလက်ထက်အချိန်ကြီးပေါ့နော်ဖိပော့တရဲ့ကိုကုွယ်လာတာပဲဖြစ်တဲ့အကူသူဝခန်းစားနေရတဲ့ဝေဒနာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဖိပော့တရဲ့ပြန်ပြန်လှည့်ပြီးတော့နှောက်ရှက်နေတာလားဆိုတာသူအနေနဲ့သိကျင်နေပေါ့နော်ဘာဖြစ်လို့လဲဆိုလို့ချင်းဒီ ေဝေဒနာကိုခန်းစမ်းနေရတဲ့အဖွားရဲ့တမီးဖြစ်တဲ့သူရဲ့ပြောတဲ့ပြောကြကြအရာဆိုလို့ရှိရင်ပေါ့နော်သူ့ရဲ့အတော်တင်ရတယ်ပေါ့နော်အဲကိုဖြစ်စင်တဲ့အလားတူပဲပေါ့နော်သူ့အမေကိုဖြစ်ပြနေတဲ့ဖြစ်စင်တဲ့အလားတူပဲအားလုံးအားတဲ့အဲ့လိုမျိုးဝေဒနာကိုခန်းစမ်းပြီးသေဆုံးသွားကြတာအဲဒီဘိုင်းကြီးတွေပူပြီးတော့ပေါ့နော်ခနာကူနဲ့ဘိုင်းတွေကမမြတ်တာပဲနဲ့ပေါ့နော်ဘိုင်းကြီးအရင်ပူပြီးတော့ အဲ့လိုမျိုးဖြစ်တာပေါ့နော်သိဆုံးသွားတဲ့အခါကျလို့ရှိရင်ဒီရင်ခွဲကြုံမှဘိုက်လိုက်ဘိုက်ခွဲကြည့်တဲ့အခါကျလို့ရှိရင်ဗိုက်ထဲမှာပေါ့နော်ဥတွေသေးသေးရအလုံးကမဲ့တူးနေတာပဲလေအဲ့လိုမျိုးကြီးဖြစ်နေတာပေါ့သလိုစိတ်ထဲမှာတဲ့ fever တဲ့ရဲ့အာစားတောက်တယ်လို့ပဲသလိုယူဆတာပေါ့နော်ကိုယ်လည်းသလိုအမေစားလို့ရှိရင်အဲ့လိုပုံစံမျိုးပဲဖြစ်နေတယ်ပေါ့နော်ညဘက်ဆိုလို့ရှိလို့ရှိရင်သူ့မယာမအိပ်ဖဲနဲ့အစားအစာတွေတောက်စားတယ်တဲ့နေ့ဘက်ဆိုရင်တော့အိပ်တယ်ပေါ့နော် ညာဘက်ဆိုရင်ဘိတ်ဖဲနဲ့အစားအစာကြီးတောင်းစားရတယ်တဲ့ပြီးတော့လည်းဗိုက်ကြီးရတယ်ပေါ့နော်အပူးကြီးရပဲပေါ့နော်အားလုံးကိုမြင်တွေ့တဲ့အချိန်မှာနော်ခနာပုံနဲ့ဒီဘိုက်နဲ့ကမမြတ်တာပူနေတာပေါ့နော်ညီမာလေးအယူဆမှာဆိုလို့ရှိရင်ဒါရေပြင်းလိုလည်းပြောကြတယ်ပေါ့နော်ဒါပေမဲ့ဒီလိုနိုင်ငံတော်တို့ယူဆတယ်လို့ရဲ့ဆွေးလန်းနေကြတော့တမျိုးပေါ့နော်ဒါပေမဲ့ ကျ موجوده စပိတာရတိုင်းအဖြစ်ရတေဆိုတော့ညီမပီရဖြစ်စင်နေတော့ပြီတော့နှိုင်းရှင်လိုရမယ်လိုတော့မထင်ဘူးပေါ့နော်လူမျိုးတဲမတို့လိုအယူအဆတွေနဲ့ခံယူချက်တွေလည်းမတူကြဘူးနော်အခုလည်းဒီဖြစ်ရမှာဆိုလို့ချင်းအဖိုင်းနဲ့ပတ်သက်ပြီးတော့အဖိုင်းသမီးတွေပြောကြကြကြတာတော့ပေါ့နော်တို့လိုအမေကိုဒါဖီပိုတဲရဲ့ပြန်နောက်ဆက်နေတယ်လို့ပဲယူဆမိတယ်ပေါ့နော်ဗာဖြစ်လို့လဲဆိုတော့ဒီဖီပိုတဲရဲ့ကိုယ်စဉ်ပေါင်းစောက်ကိုက်ွက်လာလာတယ်ရှိတယ်ပြီးတော့ဒီအမေကလည်းမနိုင်မနဲဖြစ်လာတဲ့အချိန်မှာဖီပိုတဲရဲ့ပြန်ပြီးတော့အမေကိုစားတောက်တယ်လို့ပဲတို့လိုစိတ်ထဲမှာယူဆမိတယ်ပေါ့နော်တို့လိုတော်လီဆိုရင်လည်းအခုလိုမျိုး သိစင်းတဲ့အလားတူပဲတိစုံသွားကြလို့ပါနော်သူတို့စိတ်ထဲမှာလည်းအဖြစ်ဖြစ်နေကြောက်လာတယ်ပေါ့နော်အဖေဘောတရားနဲ့ပတ်သက်ပြီးတော့အကြောင်းမလို့ဒီအဖြေကိုဖြေရှင်းခိုင်းဖို့အတွက်မော်ဘလာကိုဖိတ်ခေါ်ရတယ်ဆိုတဲ့အကြောင်းရင်းကိုအဖွားရဲ့တမ िणी ဖြစ်တဲ့သူကပြောပြနေတာပါပေါ့နော်မိသားစုဝင်တွေဖိတ်ခေါ်ကြတဲ့အတိုင်းနဲ့ဆရာကြီးမော်ဘလာကိုယောက်လာပြီးဆရာမော်ဘလာယောက်လာတဲ့အခါမှာတော့မော်ဘလာကတော့ဖိတ်ခေါ်တဲ့တာသမီတွေနဲ့အရင်ညွှန်တွေးဆောင်နေတာပေါ့နော်တွေးဆောင်တဲ့အခါမှာဒီတာသမီတွေကလည်းအရှိမကျွန်တော်ပြောပြခဲ့တဲ့အတိုင်းပဲပေါ့နော်အဖွားနဲ့ပတ်သက်ပြီးတော့အဖွားရဲ့အရှင်းတွေကိုသူတို့ပြောပြတာပါပေါ့နော်ပြီးတော့အဖွားကလည်း เออဈေးရောက်နေပါတော့ဈေးရောက်နေရင်ကဖားရဲဈေးရောက်နေအခုမနိုင်တဲ့အခါမှာတော့အခုသားသမီးတွေဈေးရောက်နေသားသမီးတွေဈေးရောက်နေတဲ့အခါမှာဘာတွေတို့ကိုကိုွယ်တယ်ဆိုတော့ကုမထောင်တဲ့တီတို့ကိုကိုွယ်ကြတယ်တဲ့ဈေးရောက်လာဖြစ်တဲ့အခါကျတော့ဘောနော်သူကုမထောင်တဲ့တီကိုလည်းကိုကိုွယ်တယ်တဲ့ဖိပော့တဲ့ရဲကိုလည်းကိုကိုွယ်တယ်ကုမထောင်ဒီနဲ့ရဲကိုလည်းတို့ကိုကိုွယ်ကြတယ်ဘောနော်ကုမထောင်နဲ့ကတော့မြမပြီမဆိုလို့စီဈေးဆိုင်တွေမှာကျွန်တော်မနှဲလေးကိုထားကြလာလာမို့ဈေးရောက်ကောင်းလို့ဘောနော်လက်ခေါ်တဲ့အနေနဲ့အท้ายမှာကျတော့ဒီကုမထောင်နဲ့ဘောနော်ဒီကလေးရုပ်လေးနဲ့ ကျပန်းလေးတက်လန်လေးနေเนาะအဲ့ဒီရုပ်လေးတို့ကကိုက်ွက်ကြအရည်ရုပ်ကိုကိုက်ွက်တဲ့ခါမှာလည်းတို့ကလိလော့ဂစ်စီရင်နေစီမံပြီးတော့ကိုက်ွက်ကြတာပါเนาะဒီကလေးလေးတွေရဲ့သေဆုံးသွားတဲ့အစိမ့်တွေရဲ့ဝိညာဉ်တွေထဲတွင်းပြီးတော့ကိုက်ွက်ကြတာများတယ်အဲတို့လို့မိသားစုပါလဲဈေးရောက်တဲ့အတွက်ကြောင့်မလို့ပါเนาะအဲ့ဒီနိကုမ္ပဏီတော်ကလည်းကိုက်ွက်ထားတာလည်းရှိတယ်တဲ့တို့ကလည်းကိုက်ွက်မှုတွေကလည်းရှောက်နေတာပဲပေါ့เนาะတို့ဖျားဖို့ကိုက်ွက်အဲဒါတဲ့ပေါ့เนาะတို့နတ်တွေဒီလိုမျိုးတရေတဲ့စီတွေမွေးမြူတာထားအောင်ပို့ပြီးတော့အာတာလာကိုတွေ့ရတယ်ဗျစိတ်မကောင်းစရာပဲเนาะဗုဒ္ဓဘာသာနိုင်ငံဖြစ်ပြီးတော့ဒါကလည်းတကြောင်းပေါ့เนาะ အဲမော်ဘလာကတော့အဖွားကိုတွေးတဲ့ခံမှာတော့ဗောနော်အဲသူ့ရဲ့အချင်းကြီးလေးပြလာလာပြောနေတာကတော့အဖွားရှင်မှာမြင်ရတဲ့အမောင်မျောကနေရှိနေပြီဆိုလာအချက်ပြလာဗောနော်အဲမော်ဘလာပြောလာအဖွားရှင်မှာကတော့မြင်ရတဲ့အမောင်မျောကနေပုကက်နှောက်ရှင်းနေတာတော့သိကြနေပြီဗောနော်ဒါပေမဲ့ဟိုအဖွားရဲ့ဒီခန့်ဗိုက်ကြီးရဗောနော်ပူးူးနေတာရတော့ဟိုဒီမော်ဘလာထုတ်ပေးမယ်ဆိုလို့ရှိရင်တော့ อพวาหล่อย่อ <noise> จ<樂>๋าว่ะภัวตําหน์ไอ้ไดน่อเปียนขึ้นมาแล้วอันนี้ก็หล่อไม่ใช่อยู่บ่เนาะหมอบลาเปล่าเปล่าจนน่ะก็แล้วอพวาก็เลยเปล่าเลยบ่เนาะหมอบลาတွေ့ได้ครั้งมาตู้กูกุญญีนายกุญญีนายเนาะชิงกุญญีไปบ่าแล้วตูตีวินิจนาออกคันซะเนี่ยล่ะไม่คันไหนดอกกูบ่เนาะไอ้หล่อนี่เปล่าใบแท้มายังปูล่องเลยแล้วโซบิ๊ดหมอบลากูอพวาก็เลยเย็นพลเลยบ่เนาะอะเนี่ยหมอบลาแล้วอพวาก็เปล่าแล้วจนก็แล้วอพวากูลุกกุเป้นายเลยบ่เนาะだใบแม้อพวา เออมักซื้อรถเส้นราคาแบบไปนี่ရှိတယ်ပေါ့เนาะမော်ဘလာအဲ့လိုမျိုးပြောတာအဖားချိန်မှာလောမော်ဘလာစကားကိုအကုန်မပြောဘူးပေါ့เนาะဟိုအဲ့ဒါလည်းပဲမော်ဘလာကတာသိမိတွေခေါ်ပြီးတော့အဲတေရှာပြတ်ပြက်တယ်ပေါ့เนาะခင်ဗျားတို့အမေကိုကျွန်တော်ခုပြင်မှာဆိုရင်တော့အကောင့်လို့ပကတိအတိုင်းပေါ့เนาะဒီဘတ်ကြီးရတဲ့အရာကြာပြီးတော့အကောင့်ပကတိအတိုင်းဖြစ်လာမှာတော့မဟုတ်ဘူးတဲ့ခင်ဗျားတို့လည်းစေးုံစီကံမှာသွားကုပြီွားယူပဲပေါ့เนาะစေးုံစီကံတော့လက်မခံတော့လေအတိုင်းသားဖြစ်နေပြီလောအိမ်မှာသူထားထားတဲ့အခြေအနေဖြစ်နေပြီဒါဆိုကျွန်တော်ကုသပြင်မှာဆိုတော့ရှင်ဂါရာနှစ်ပုတ်ရှိတယ် န the so ော်လူရှင်ကာရာနဲ့လူသိကာရာပေါ့နော်လူသိကာရာကိုရုပ်ဆိုးပြီးမှသာဖြစ်တော်မယ်ပေါ့နော်အပွားရဲ့အစီအနေကအပွားစီမှာဝင်ရောက်ပုတ်ကပ်ပြီးတော့နှောက်ရှက်နေတဲ့ဒီ people တရေရာဆိုရင်လည်းပေါ့နော်တော်တော်လေးကိုရင့်နေပြီတဲ့အနေထားမှာရှိတယ်ပေါ့နော်။ဒါကြောင့်ကျွန်တော်ထုတ်ပေးလိုက်ပြီဆိုလို့ရှိရင်အဲအသက်ပါပါသွားမယ်ဆိုတဲ့ဟာကိုမော်ဘလာပုပွင့်လင်းလင်းပြောပြတာပေါ့နော်။ထွကြလို့ပြောကြတယ်ပေါ့နော်မော်ဘလာအကူသပေးတာသိတဲ့သူတွေများတဲ့များတယ်ဆိုတော့သိတဲ့သူတွေဆိုတော့ကို့ကိုမြင်တွေ့နေရတဲ့ဒီအပွားဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်မှာဆိုရင်တော့ကျွန်တော်တို့မြန်မာဗုဒ္ဓဘာသာအဲနေသားတဲ့သမီးတွေကလည်းပေါ့နော်ကို့ကိုမေးကိုဟို ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒီတိုင်းအိမ်မှာထားထားကောင်းထားဟုတ်ပဲပေါ့နော်အဲဒီလိုမျိုးဝေဒနာကန်းစားနေရတဲ့ဆိုရင်ထားနေမှာကြတော့အဲ့လိုမဟုတ်ဘူးသလိုစိတ်ထဲမှာအဲ့လိုမျိုးဖြစ်လာပြီးသလိုရှိရင်မကောင်းဆိုးဝါးပုကတ်တဲ့နောက်ဆက်တယ်ဆိုတော့သလိုယူဆကြတာပေါ့နော်တကယ်လဲပုကတ်တလာမပုကတ်တလာဆိုတော့ကျွန်တော်တို့လည်းသလိုလူမျိုးမဟုတ်တဲ့အခါကြတော့အမြင်နဲ့ပဲဘာသာပြန်တင်ဆက်ပေးရတဲ့အခါကျတော့ကြက်ကြန်လာတော့ကျွန်တော်လည်းမသိဘူးပေါ့နော်အာကျွန်တော်တို့ဟိုအမေတာဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကတော့ခုလိုမျိုးလုံးပါတော့မဟုတ်ဘူး သူကန်ကုန်ထိကျွန်တော်ပြုစုပါမယ်ဗောနော်ကျွန်တော်ရဲ့စိတ်ဗောနော်ဒါသလိုရဲ့ခံကြင်တဲ့ကျွန်တော်တို့ခံကြင်တဲ့သူဂျမားလဲတူမယ်เนาะဒါလဲ꿰လွှဲလဲဒါကိုလဲစရှိစုတူရဲ့အနေနဲ့တိဖို့လိုအပ်တယ်ဗောနော်အာမော်ဘလာကပုံပုံလေးညပြပြတာကျွန်တော်ထုတ်ပြိမဲ့ဆိုလို့ရှိရင်တော့အင်းလူနာတွေလို့ဗောနော်ပြန်ကောင်းပါလာမျိုးတော့ဖြစ်လာမှာမဟုတ်ဘူးတဲ့ကောင်းသွားတဲ့လူနာတွေဆိုတာကလူလဲလူငယ်ပေဗောနော်ငယ်တဲ့အသက်ရွယ်ရတဲ့ငယ်တဲ့အရွယ်ပိုင်းဖြစ်ရမယ်ခဏကိုယ်မှာလက်ကုကန်အားရှိမယ်ဗောနော်အဲအဲခါကြလို့ရှိရင်ကျွန်တော်ထုတ်ပြိလို့ရှိလို့ရှိရင်အသက်မသေးပဲနဲ့ပြန်ရှင်လာတိရှိတယ်ဗောနော်အခုအပွားရ အဲကျွန်တော်လူသေးကာလာရွတ်ပေမှာပဲဖြစ်တော့မယ်ပေါ့နော်လူသေးကာလာရွတ်ပေလိုက်ပြီဆိုလို့ချင်းအဖွားကတပတ်အတွင်းမှာကအဖွားထွက်သွားမယ်ပေါ့နော်အဲ့လိုမျိုးသာသမိတွေပြောအလှအဖွားကိုတိတိစင်နားဝင်အောင်ပြောပြလိုက်ပေါ့နော်တိတိစင်စင်အဖွားကိုနားဝင်အောင်ပြောပြအောင်နော်အဖွားလက်ခံမှသာကျွန်တော်ကုပေးလို့ရမှာပေါ့နော်လိန်ညာပြီးတော့လည်းအဖွားကိုမကုပေးခြင်းဘူးပေါ့နော်အဲသာသမိတွေကအဖွားနားဝင်သွားပြီးတော့ဥပဝင်လင်လင်ပြောပြတာပေါ့နော်အမေအဲအမေတို့တော့ဆီယာမော်ဘလာကတော့ကုညီနိုင်တာတော့ရှိတယ်ပေါ့နော်ဒါပေမဲ့အမေဒီဝေဒနာကိုမခံစားရပဲနဲ့အေးဆေးလေးထွက်သွားမှာ ရမယ်တော့အဲ့လိုမျိုးပြောတာပေါ့နော်အဲ့လိုပြောတဲ့အခါမှာအဖွားအာဘာကြောင့်ငါအထွက်သွားရမှာလဲတဲ့အဲ့လိုပြောအမေရဲ့ခနာကိုတွင်းနေမှာပေါ့နော်မမြဲတဲ့အမောင်ပြောတာလေပုကကနှောက်ရှက်နေပြီအမေတဲ့အမေအသီးဆုံးဖြစ်မှာပါတဲ့သားသမီးတွေကအဲ့လိုမျိုးပြောတယ်ပေါ့နော်အမေဖြစ်တဲ့သူကတော့ဟိုသူပြောကျင်တာကအမေဖြစ်တဲ့သူကလည်းမသိကျင်သေးဘူးပေါ့တော့ပုံစံကြည့်ရတာကတော့အဲ့ဒါလည်းပဲသားသမီးတွေကလည်းသူ့မျိုးဖြောင်းပြတာပေါ့နော်အမေဒီတိုင်းနေမယ်ဆိုရင်တော့အမေဝေဒနာယူခံစားပြီးတော့နေနေရမယ်ပေါ့နော်ဆရာဝန်ဆေးရုံဆေးခန်းလေလက်မခံတော့တဲ့အခြေအနေဖြစ်နေပြီ เออเสียมอบลากูไปมั้ยဆိုရင်တော့အမေဟာတက်တောင့်တက်တာနေနဲ့အေးဆေးနေထွက်သွားမယ်ပေါ့เนาะအဲ့ဒါအမေရွေးချယ်နိုင်မလားအဲ့လိုမျိုးတာသမီးနေတာဖြောင်းမရတယ်အဖွာဖြစ်တဲ့သူကလည်းသူညင်းနေပေါ့เนาะသူမตွားကျင်သေးဘူးဆိုပြီးတော့လည်းညင်းပဲညင်းနေဒါနဲ့မော်ဘလာเนี่ยပြင်ပြီးတော့စကားပြန်ပြောတယ်သူတို့အမေရဲ့အခြေအနေကဒီလိုဒီလိုရှိရပေါ့เนาะအဲ့ဒါနဲ့မော်ဘလာကလည်းပြောတယ်အေအမေဖြစ်တဲ့သူလက်ခံနိုင်မှာလားကျွန်တော်တို့ကလည်းထုတ်ပြီလို့ရမယ်ပေါ့เนาะအမေဖြစ်တဲ့သူဟိုနားဝင်အောင်ပြောပေါ့เนาะအေ นาវិញអញ្ចឹងបាទមកទូក្លែមើលគាត់ដូច្នេះជើងយើងប្ដូរទៅជាខ្មែរបងเนาะអានតែតាតមីយ៉ាថាត់មិនពីទៅអផោតាតមីនីយ៉ាថាត់មិនពីបងเนาะទូមីយោដល់ចោលប្ដូរពីទៅណោឆាឡាបងเนาะអមេសៀមមបឡារបស់អមេកូននាយនារក៏បងเนาะសៀមមបឡាកូននាយនារលូទេកានារនិងលូសិងកានារណញោឈីតែលូនិយាយអមេយីអេលូទេកានារយកសុំដែរដូច្នេះเนาะអមេគុទកានពេលបងเนาะអមេប្រែឈិនដែរឈិនពេលមិនឈិន ငါရဲ့မောင်လည်းလာဖို့ရှိတယ်တဲ့သူရဲ့မောင်ပေါ့နော်သူရဲ့မောင်လာမှာတဲ့ timing timing ဝင်မယ်တဲ့သူရဲ့မောင်ကိုဆောင်မယ်ဆိုပြီးတော့လေသူအဲ့လိုမျိုးပြောတာပေါ့နော်အမှန်ကန်ဆိုရင်တော့အဖွားကတော့ထွက်ချင်းဘူးပေါ့နော်အဲ့ဒါိမ်မော်ဗလာလည်းပြောတာပေါ့နော်ဟိုအဖွားနေရာမှာကုချင်းစားပါတယ်တဲ့အဖွားလည်းဘယ်ထွက်ချင်းအောင်မလဲပေါ့နော်အဲ့အဲ့လိုမျိုးမော်ဗလာပြောတာပေါ့နော်အာဒါလည်းမော်ဗလာအဖွားရဲ့သဘောတူညီချက်ကိုမရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကူပေလို့မရဘူးတဲ့တာသမီးတွေကလည်းမော်ဗလာပြောတာပေါ့ဒါကြောင့်ကျွန်တော်တို့ပြန်တော့မယ်တဲ့ အဖွားလဲအများဆုံးတက်တာပါသေးတယ်မဟုတ်လားစူတောင်းပေးသွားတာပေါ့နော်ဒါကြောင့်ရောဒီအဖွားတို့မဟုတ်လားအကူသားပေးလိုက်ရပါဘူးအဖွားအသက်ရှင်နေတယ်ပေါ့နော်အသက်ရှင်နေပြီမဲ့လဲအဖွားဟာအရာထဲမှာအကူမြင်တွေ့တဲ့အချိန်မှာဝေဒနာကိုခံစားနေရမှာပဲဖြစ်ပါတယ်ညာဘက်ဆိုလို့ရှိရင်ခနာကိုယ်ထဲမှာပူလောင်ပြီးတော့အဖွားအောင်ဖြစ်နေရတယ်ဝေဒနာကိုခံစားနေရတာပေါ့ဒါဗျာမဲ့လဲတကယ်တကယ်ဆရာမဟုတ်လားထုတ်မဲ့လှုပ်တဲ့အခါကျတော့အဖွားကလက်မှတ်နဲ့အခါကျတော့လှုပ်လို့မရဘူးပေါ့နော်အဖွားလဲလက်ခံမှာသာသမီနေတဲ့လက်ခံမှာသာမဟုတ်လားထုတ်လို့ရတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တက်ဆက်ပေးတဲ့ ဒီဖြစ်ရလေးကတော့ဒီညထဲပြီးဆုံးသွားပါပြီခင်ဗျာဒီဖြစ်ရလေးเนี่ยប៉တ်သက်လို့เนาะကျွန်တော်ရဲ့ចិញ្ចឹមទူတွေធំមែនចက်លីတွေឡဲខមម៉ែអស់មក맹គេបาวခင်ဗျာကျွန်တော်ពួកក៏တော့ဒီလိုမျိုးយោការបស់ဝេតនាសក់កနေយ៉ាងនេះទူတွေគូទេទេជានិកគ្នមູ້ដែរបងเนาะကျွန်တော်ពួកក៏တော့ថាអាយីភင်းលុខោចាដែរကျွန်တော်អមីកូរតែបងเนาะអីវិតនាហូខាន់ ዛ နေយ៉ាងដែរដូចតែអឺဒီសេះយងអាសេះទីနေចាတော့តតតយងឡបីសេះទីអាយយោកាដែរเนาะဒီពេវីណាក တမားစေးဘယ်လိုပြောရမလဲဒီတိုင်းစေးနေတယ်ပေါ့နော်အဲ့လိုမျိုးဆွဲပြီးတော့တောက်ရပြသွားတာလေတော့ရှိတယ်ကျွန်တော်အမေဆိုလို့ချင်းတာစင်တုံးမနွယ်ပင်နာမသိဘူးပေါ့နော်အဲ့လာကိုကြိုကြိုတောက်တော့လို့ဆိုလို့ချင်းအမေဆိုလို့ချင်းပေါ့နော်အဲ့လာမျိုးတွေမဖြစ်တော့ဘူးဘိုင်ยาวနေပါတယ်တက်တာသွားပါဘူးနော်အရင်ကဆိုလို့ချင်းအမေပန်းကြီးအဲ့လိုပဲရောင်ကားနေလို့နေတာကျွန်တော်တစ်ခေါက်ညီမပြီးပြန်ပြီးတော့အမေကျမ်းပါရေးကြောင်ပြန်ရဆိုအဲ့လိုမျိုးယောကဖြစ်လို့ပေါ့နော်ကျွန်တော်ပြန်ရတာအခုဆိုရင်အမေတော်တက်တာသွားပါပြီအဲ့အဲ့လိုမျိုးတွေလည်းရှိတယ်ပေါ့နော်ကြာနေတရားတော့ဟိုအိပ်မြင့်နေတဲ့အမြင်နေကြတော့မသူတို့ထိုင်းနေကြတော့ကြားကိုဘလို့ ကျင်းထားရတော့တူပေါ့နော်ဒါလေးတိုက်ပြီးကြောလို့မယ်ဆိုရင်ကတော့ depletion ကြီးအများကြီးဖွင့်နေရလိမ့်မယ်ဟုတ်ကဲ့ပါဒီနေ့ပြင်ဆက်ပေးတဲ့အစီအစဉ်လေးပါဒီနေ့ဝင်ပေးဆုံးတော့ပါခင်ဗျာကျွန်တော်ရဲ့အတွက်ကြုံနေပတ်သက်လို့နော်စာချုပ်မှုကြောစီတော့ပြောပြလာရဖြစ်ပါတယ်အားလုံးပဲနှလုံးစိတ်ဝင်အင်ကြင်ကြပါစေခင်ဗျာနောက်တော့ညလေးဖြစ်ပါစေဘိုင်ဘိုင်